ဝမ်ချန်နယ်ကိုကြည့်ရှုနေကြတော့မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာဝမ်ချန်နယ်ကနေပြီးတော့အပတ်စဉ်အယူတော်မင်္ဂလာဟောဆန်းအနေနဲ့လှဆင်ရတဲ့အရာတွေကိုထုတ်လွှင့်ပေးလည်ရှိပါတယ်ကျွန်တော်တို့အပမသိင်္ဂါရဲ့တပည့်ရင်အောင်ခင်မြစ်ဖြစ်ပါတယ်အခုကျွန်တော်တို့2024ခုနှစ်ဩဂုတ်လတလတာအတွက်အယူတော်မင်္ဂလာရတရားလက်ဆောင်ကိုဟောပြောပေးတော့မှာဖြစ်ပါတယ်အဲ့တော့ဒီဩဂုတ်လတလတာအတွင်းမှာနေသားလိုက်တနင်္ဂနွေနေ့စနေနေ့နေသားလိုက်ငွေကန်ကောင်းခြင်းကျွန်တော်တို့တနင်္ဂနွေသားသမီးတွေဟာငွေကန်ကောင်းခြင်းဘာတွေလုပ်အောင်လဲအလုပ်ကိစ္စတွေအောင်မြင်ခြင်းဘာတွေလုပ်အောင်လဲပေါ့နော်သူတနင်္ဂနွေတနင်္လာအင်းကနေလိုက်ခုနှစ်သားသမီးတွေကိုကျွန်တော်တို့ငွေကန်ကောင်းခြင်းဘာလုပ်အောင်လဲဒီဩဂုတ်လတလတာအတွင်းမှာကျွန်တော်အလုပ်ကိစ္စတွေအောင်မြင်ခြင်းဘာလုပ်အောင်လဲကျွန်တော်ကျန်းမာရေးကောင်းခြင်းဘာတွေလှူအောင်လဲအခြေအိမ်တော်ရေးအဆင်ပြေခြင်းဘာတွေလုပ်အောင်လဲဒီတလတာအတွင်းဩဂုတ်လတလတာအတွင်းရဲ့ခုနှစ်သားသမီးတွေနဲ့ကံကောင်းစေတဲ့အဆောင်တွေကဘာတွေလဲဆိုတာကိုဟောပြောပြတော့မှာဖြစ်ပါတယ်။အခုကျွန်တော်တို့တနင်္ဂနွေနေ့မူဖာသူများတနင်္ဂနွေသားသမီးများအတွက်2024ခုနှစ်ဩဂုတ်လတလတာအတွက်အယူတော်မင်္ဂလာရတရားလက်ဆောင်ကိုဟောပြောပြတော့မှာဖြစ်ပါတယ်။အဲ့တော့ဒီတလတာအတွင်းမှာဩဂုတ်လတလတာအတွင်းမှာတနင်္ဂနွေနေ့မူဖာသူတွေဟာငွေကံကောင်းခြင်းကျွန်တော်တို့ဘာလို့ရအောင်လဲဆိုတော့တခွားသီးတော့တခွားသီးကိုကိုယ်အစင်မီလို့တော့ပြီးကျွန်တော်မြတ်စွာဘုရားရှင်ကိုရုံးမြတ်ကြီးကိုလေးလေးနက်နက်ကတ်လို့ပြီးဆုတောင်းလိုက်ပါခင်ဗျာ။အဲ့တော့ဒီတလတာအတွင်းမှာပဲကျွန်တော်တနင်္ဂနွေနေ့မွေးဖွားသူတွေဟာဒီဩဂုတ်လတလတာအတွင်းမှာပဲအလုပ်ကိစ္စတွေကျွန်တော်တို့အောင်မြင်အဆင်ပြေခြင်းနဲ့ဆိုရင်ကိုရှောက်ထားတဲ့အလုပ်တွေရှိတယ်ပဲဖြစ်ဖြစ်အလုပ်ကိစ္စတွေတွေခက်ခဲထင်းကုန်နေလို့ပဲဖြစ်ဖြစ်ဘာလို့လဲဆိုတော့ကိုအိတ်နေတဲ့အိတ်ရအောင်ကျွန်တော်တို့ယာတီစကြီးပေါ့နော်ဒီပြည့်နေအောင်ကျွန်တော်တို့ရှေ့ပြောင်းပြီးအိတ်လိုက်မယ်ဆိုရင်အလုပ်ကိစ္စနဲ့ပတ်သက်ပြီးဒုဒုကြကြအထင်းကုန်လေးတွေကျွန်တော်တို့ပြေရောက်သွားပြီးကိုရည်ရွယ်ချက်အလုပ်လေးတွေကျွန်တော်ရတာမျိုးလေးတွေအလုပ်တွေအဆင်ပြေတာမျိုးလေးတွေဖြစ်သွားမယ့်ရက်တွေဖြစ်ပါတယ်အဲ့တော့ဒီတလနာအတွင်းမှာပဲတနင်္ဂနွေနေ့ဝေဖန်သူတွေဟာကျွန်တော်ကျမ်းမာရေးကောင်းခြင်းကျွန်တော်ဘာလို့ရလဲဆိုတော့ကိုယ့်အိမ်မှာရှိတဲ့ရက်တောင်တစ်ချောင်းကိုကအလုံးမနေတဲ့လူဆိုတဲ့အလုံးအဆောင်မနေတဲ့လူဆိုတဲ့အဆောင်ပေါ့နော်ကိုယ့်အိမ်မှာရှိတဲ့ရက်တောင်တစ်ချောင်းကိုကျွန်တော်တို့စီးနေတဲ့မြေထဲချောင်းတွေကိုမျောပြီးဆူတောင်းလိုက်မယ်ဆိုရင်ဒီတလနာတွင်ကျမ်းမာရေးကျွန်တော်တို့အခိုင်ညံ့လေးတချောင်းချောင်းဖြစ်နေတာလေးတွေကျွန်တော်တို့ပြေပြောက်သွားမယ်တလနာဖြစ်သွားပါလိမ့်မယ်အဲ့တော့ဒီတနာတာအတွင်းမှာပဲတနင်္ဂနွေနေ့ဝေဖွားသူတွေဟာကျွန်တော်တို့အခြေရေးအိမ်တော်ရေးကိစ္စတွေအဆင်ပြေခြင်းနဲ့ဆိုရင်ဘာလို့ရလဲဆိုတော့ကျွန်တော်တို့စပယ်ပန်းကုန်းရှစ်ကုန်းကိုကိုချစ်သူဆိုရင်ကိုချစ်သူဥမာကိုချစ်သူကကျွန်တော်တို့ဗုဒ္ဓဘုသမီးဆိုရင်ဗုဒ္ဓဘုသမီးရဲ့ဗုဒ္ဓတော်မှာကျွန်တော်တို့သွားလို့မယ်ဥမာကိုအိမ်တော်ဘက်ကကျွန်တော်တို့တနင်္ဂနွေသားဆိုရင်တနင်္ဂနွေသားရဲ့ကျွန်တော်တို့ဂျိုးတိုင်းမှာခုနကပြောခဲ့တဲ့စပယ်ပန်းကုန်းရှစ်ကုန်းကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုလေးလေးနက်နက်ကတ်လို့ပြီးဆူတောင်းလိုက်ပါခင်ဗျာအဲ့တော့ဒီတနာတာအတွင်းမှာပဲ2024ဩဂုတ်လတလတာအတွင်းမှာပဲတနင်္ဂနွေနေ့မွေးဖွားသူများအတွက်ကျွန်တော်တို့ကံကောင်းစေတဲ့အဆောင်ပါလဲဆိုတော့စပင်ညုံလေးတညုံကိုပဲကျွန်တော်တို့ဆောင်ထားရုံပဲကိုယ်ရေးကြည့်တဲ့ကိစ္စတွေရှိလို့ကိုယ်လုပ်ကိစ္စတွေရှိလို့အင်တာဗျူးကိစ္စတွေရှိလို့ကျွန်တော်အခက်အခဲအနေရရှိတဲ့နေရာတွေကိုသွားဖို့ဆိုရင်စပင်ညုံလေးတညုံကိုဆောင်ထားမယ်ဆိုရင်ကို့အတွက်ဒီတလတာအတွင်းရဲ့အဆောင်တစ်ခုဖြစ်ပါတယ်ခင်ဗျာအခု2024ခုနှစ်ဩဂုတ်လတလတာအတွက်တနင်္လာနေ့မွေးဖွားသူများတနင်္လာသားသမီးများအတွက်အယူတော်မင်္ဂလာရတရားလက်ဆောင်ကိုဟောပြောပေးတော့မှာဖြစ်ပါတယ်။အဲ့တော့ဒီတလတာအတွင်းမှာတနင်္လာနေ့မွေးဖွားသူတွေဟာငွေကန်ကောင်းခြင်းကျွန်တော်ဘာလို့ရလဲဆိုတော့ကြေပန်းဟိုတိုးနဲ့ကျွန်တော်အုံညွန့်ချောင်းချွတ်ဆိုင်ပြီးမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုလေးလေးနက်နက်ကတ်လို့ပြီးဆုတောင်းလိုက်ပါခင်ဗျာ။ငွေကြီးကိစ္စနဲ့ပတ်သက်ပြီးငွေကြီးလက်ရှင်တို့လက်ပွင့်မှုငွေကြီးနဲ့ပတ်သက်ပြီးပေးရရှင်မလဲပေးနိုင်မှုရရရှင်နဲ့ရဖို့လေးလေးနက်နက်ကတ်လို့ပြီးဆုတောင်းလိုက်ပါခင်ဗျာ။